အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ကျွန်တော်တို့ဒါ Euro 2020ပြိုင်ပွဲရဲ့အုပ်စုပွဲစဉ်တွေတဖြည်းဖြည်းနဲ့ပြီးတော့မယ်။ဆိုတော့ဒီနေ့ဆိုရင်အင်္ဂလန်တို့အုပ်စုရဲ့နောက်ဆုံးပွဲစဉ်ဖြစ်အင်္ဂလန်က Czech Republic ကိုဒါသူတို့ရဲ့အိမ်ကွင်းဖြစ်တဲ့ Wembley ကွင်းကြီးမှာကန်ပြီးတော့တစ်ဖက်ကတော့ Croatia နဲ့ Scotland တို့ကစကော့တလန်ရဲ့အိမ်ကွင်းဖြစ်တဲ့ Hampden Park မှာကန်နေကျွန်တော်နှစ်ပွဲလုံးကိုတပြိုင်နက်ကန်နေဒီအုပ်စုမှာအင်္ဂလန်ရောချက်ရောက၄မှတ်၉စီရထားတယ်အကောင်းဆုံးတတိယကိုတော့အနည်းဆုံးပါနိုင်လို့သူတို့က automatic qualify ဖြစ်ထားတဲ့အခြေခရိရှားနဲ့တစ်ဖက်ကဒီဘယ်လိုပြောမလဲစကော့တလန်ကတော့သူတို့ရဲ့အနိုင်ရတဲ့ရလက်ပုံမူတည်ပြီးတော့မှနောက်ဆင့်တက်ဖို့အဆုံးဖြတ်ပေးရတဲ့ပွဲပေါ့ဆိုတော့ပထမဆုံးအနေနဲ့အင်္ဂလန်ပွဲကိုကြည့်ပေါ့အင်္ဂလန်ပွဲကအခုကျွန်တော်တို့ကြည့်ထားတဲ့အခါမှာအင်္ဂလန်အသင်းကဒါရှေ့မှာကစားခဲ့တဲ့စကော့တလန်နဲ့ပွဲမှာရောဒါတစ်ဖက်ကခရိရှားကိုနိုင်ခဲ့တဲ့ပွဲမှာနှစ်ပွဲလုံးကိုအားရမှုမရှိတဲ့အတွက်ဒါပြေးတက်တီတော်တော်များများကအားမလို့အားမရဖြစ်တယ်ဒါအင်္ဂလန်ဟာတကယ်ကိုတိုက်စစ်အားနေပြီးတော့ defensive ဆန်ပြီးတဲ့အသင်းတသင်းဆိုပြီးဝေဖန်ပစ်တင်မှုတွေများတယ်အထူးသဖြင့် Gareth Southgate အပေါ်ဒါတန်တရားတွေအများကြီးရှိတယ်ဒါအင်္ဂလိပ်ကစားမားတွေကိုယ်တိုင်ကလည်း overrate player တွေပါညာနဲ့ဒါဝေဖန်မှုတွေအများကြီးရှိတယ်တကယ်တမ်းမှလည်းအင်္ဂလန်က Scotland နဲ့ပွဲဆိုတော်တော်လေးဆိုးတယ်ဒါချေစွမ်းရရောစိတ်သက်ပိုင်းဆန်ရ on the ball off the ball မှာအားနေမှုတွေများကြီးနဲ့ပဲဒါဂိုးမရပဲတေကြတယ် Hurricane ဆိုရင်နှစ်ပွဲဆက် clinch ဒီဂိုးပေါက်တဲ့မှုတော့တစ်ချိန်မှမရှိဘူးဆိုတော့ဒီနေ့ပွဲမှာအင်္ဂလန်ကဒါပွဲမတိုင်ခင်မှာကိုဗစ်ပြဿနာကြောင့်ဒါစကော့တလန်ကဘီလီဂေးမော့ positive ဖြစ်တဲ့အချိန်သူနဲ့နီနီကက်ကက်ရှိတဲ့ Chelsea သားမနှစ်ယောက်ဖြစ်တဲ့ Van Chilwell နဲ့ Mason Mount တို့ဒီပွဲကိုလွဲချော်တယ်အဲ့အတွက်ကြောင့်ပဲ England ဘက်ကသူတို့ရဲ့ဒါဒီ security team တွေကတောင်းရှိသူတွေကိုယာရုကထုတ်လိုက်တဲ့အထိဖြစ်သွားတယ်ဒါပေမဲ့ဒီနေ့ပွဲမှာဒီ Mount နဲ့ Chilwell မပါတဲ့အခါမှာနီပြားကအပြောင်းလဲလေနဲ့ဒါခါတိုင်းသူသုံးနေကြ 4-3-3 formation အစား 4-2-3-1 formation ပုံစံသုံးလာတယ် Hurricane ကိုတော့အထောင်တိုက်စစ်မှုဖြစ်သူတို့ဆက်ထားပြီးတော့မှဒီနေရာမှာအပြောင်းလဲနေတဲ့ဒါဒီလူငယ်ကစားမအာစနယ်ရဲ့လူငယ်ကစားမဘခါယိုဆာကာပြီးတော့မှဂျက်ဂရီလစ်ပါလာခဲ့ပြီးတော့ဒါအင်္ဂလန်ရဲ့တယောက်တည်းသောဂိုးသွင်းရှင်ဖြစ်တဲ့ရာဟင်စတာလင်ပွဲထွက်လာပြီးတော့ဖီလ်ဖိုဒန်ကတော့အဝါကက်ကြောင့်ဆိုပြီးအကြောင်းပြပြီးတော့သူ့ကိုအောက်ထားတယ်။ကွင်းလယ်ကတော့ဒန်ကလန်ရိုက်စ်နဲ့ကလာဗန်ဖီလစ်ဒါခံစစ်မှာတော့မဂွိုင်းယားပါလာပြီးတော့ထိုင်ရိုမစ်နေရာမှာကစားတယ်။လူရှော်ကသူ့နေရာကိုကီးပထားနိုင်ပြီးတော့ရိုက်ဘတ်မှာတော့ရစ်ချိန်းနေရာမှာခိုင်ဝိုးခါပြန်ကစားပြီးတော့ဂိုးသမားကတော့ဒါဂျော်ဒန်ဖစ်ဖို့ပေါ့ချက်ရီပါဘလစ်ကတော့သူတို့ရဲ့အားထားရတဲ့ပက်ထရစ်ရှီတို့တစ်ဖက်ကဒီဘောမဲ့သောမတ်စ်ဒူရှဲဘလာဒီမာဆူဖာအပါအဝင်ဒါလူတော်တော်လေးတောက်နေပြချက်ကဒီပွဲမှာအင်္ဂလန်ကိုကောင်းကောင်း pressure ပေးနိုင်တဲ့ up and down ဆင်းနိုင်တဲ့အထူးသဖြင့်သူတို့ရဲ့ set piece တွေဟာသူတို့ရဲ့ response ဟာအင်္ဂလန်ကိုပထမပိုင်းမှာကောင်းကောင်းလေးလုပ်နိုင်ခဲ့တယ်ဒုတိယပိုင်းမှာတော့အင်္ဂလန်ကပို့ပြီးတော့ game management ပိုကောင်းလို့လာမသိချက်ကအခွင့်အရေးတွေတော်များများကိုထိန်းချုပ်နိုင်တယ်ဒါပေမဲ့ဒီနေ့ပွဲကိုကျွန်တော်ကြည့်တဲ့အခါမှာအင်္ဂလန်မှာဘာတွေ့ရလဲဆိုတော့ဒါဒီဘောလုံး passing ဒီမြန်လာတယ်ပြီးတော့မှနေရာလွတ်တွေပူရလာတယ်ခိမ်းကနည်းနည်းလေး alive ဖြစ်လာတယ်အရင်တော့ကခိမ်းက isolate ဖြစ်နေတယ်ဗျရှေ့မှာသူ့ကိုဖန်တီးမဲ့လူမရှိဘာမရှိဒီနေရာမှာ Jack Grealish ဘောလုံးဆွဲသွားတဲ့အချိန် Raheem Sterling ကအလေဝင်သွားတကယ်တော့ Grealish ကနံပါတ်10 room မှာကစားတယ်မောက်နေရာမှာကစားပေမဲ့တကယ်တမ်းကစားတဲ့အခါ Grealish ဟာတောင်ပံကိုဆွဲဆွဲထွက်သွားတဲ့အချိန်မှာ Sterling ကသူ့နေရာကိုဝင်ဒါနောက်ချန်တိုက်စစ်မှုဆိုလကောက်ပြီးတော့မှဒီ late run တွေ Sterling ကလုပ်တယ်ဘခါယိုဆာကညာတောင်ပံကဖောက်တယ်ဆိုတော့ Grealish နဲ့ Saka ရဲ့တောင်ပံနှစ်ဖက်ဟာဒီအင်္ဂလန်ရဲ့တော်တော်လေးကိုအလုပ်ဖြစ်တယ်သူပြပထမပိုင်းမှာသူတို့နှစ်ယောက်ရဲ့အဲဖန်တီးပေးမှုသူတို့နှစ်ယောက်ရဲ့ပါဝင်ပတ်သက်မှုကပဲအင်္ဂလန်စော်စီဂိုးရသွားတာလည်းပါတယ်နောက်အစောပိုင်းတုန်းကအင်္ဂလန်ကဒီ Raheem Sterling ဂိုးရနိုင်မဲ့အခွင့်အရေးရှိတယ်အဲ့ဒါကဒါ Sterling ဂိုးသမားကိုကြော်လိုက်တဲ့အလုံးမှာဂိုးတိုင်ချီထိထွက်သွားလို့သူတို့ကန်ဆိုးသွားတယ်ဒါပေမဲ့လည်းအင်္ဂလန်ဟာပထမပိုင်းမှာနည်းနည်းလေး positive style တော်တော်လေးကောင်းတယ်ဒါ on the ball မှာရောပြီးတော့ off the ball ပေါ့ off the ball ကတော့ဒုတိယပိုင်းမှာပိုများတယ်ဒါပေမဲ့ပထမပိုင်းမှာသူတို့တိုက်စစ်ကစားဖို့ကောင်းတယ်အထူးသဖြင့် Saka ရဲ့ drive လုပ်တာတွေနောက် Grealish ရဲ့ဘောလုံးဆွဲယူသွားတဲ့အပိုင်းနေနောက် overlap လုပ်တဲ့အခါမှာ Saka နဲ့ Kyle Walker ရဲ့အတွဲရဲ့တစ်ဖက်က Luke Shaw နဲ့ Grealish ရဲ့အတွဲကအလုပ်ဖြစ်တယ်ဗျနှစ်ယောက်စလုံးကဒီဆန်ဖြစ်တယ်နောက်တစ်ခုကချီးကျူးရမယ့် credit ပေးရမယ့်သူက Gareth Southgate ကိုချီးကျူးရမယ်ဘာကြောင့်လဲဆိုတော့ Tyrone Mings ဟာဒီ John Stone เนี่ยတော်တော်လေးအတွဲမိမိကစားနိုင်ခဲ့ပေမဲ့ဒီနေရာမှာ Maguire ကိုထည့်တယ်။ Maguire ပါလာတဲ့ခါမှာဘာတွေ့ရလဲဆိုတော့ forward passing နဲ့အများကြီးတွေ့ရတယ်။ဒီ Grealish ဒီဘယ်လိုပြောမလဲ Maguire ရဲ့ passing ကနေ Hurricane တစ်ချိန်ရတယ်ဗျာ။သူ့ရဲ့ passing ကနေ Luke Shaw ကိုတစ်ချိန်သူ့ရဲ့ passing တွေကတော့တော်တော်လေးကို excellent passing တွေဖြစ်တယ်။အဲ့ဒီလုံးတွေက Manchester United ရဲ့အသင်းကောင်းဆောင်နောက်ခံလူကဒီနေ့ပွဲမှာ
ဒီအင်္ဂလန်ခံစစ်ကနေတိုက်စစ်ကိုတွားနိုင်တဲ့ဘောလုံးလမ်းကြောင်းနေပေးဖို့တဲ့အပိုင်းမှာတော်တော်လေးအကွက်မြင်နေဗျာ hurricane လို့ဆိုရင်ဂိုးကူကိုးတင်တာဗျာသူကိုယ်တိုင်ကအခုပြဿနာကကိန်းရဲ့ပြဿနာကဒီနေ့ဘွဲမှာကစားတာမဆိုးဘူး hold up play ကောင်းတယ် link up လေးတွေကောင်းတယ်ဒါပေမဲ့ပြဿနာကသူအများကြီးသူ့ဘောဖန်တီးမှုပေးမှုမရှိဘူးဒါပေမဲ့လည်းဒီနေ့ဒီဒီတောင်မန်ကဒီဘခါယိုဆာကာနဲ့ဒါ grillish ရဲ့ run ကသူ့ဘောကိုပို့ပြီးတော့ဒီဘယ်လိုပြောမလဲ pressure နဲ့စီတဲ့ now running starling queen လေကိုဝင်လာတဲ့အခါမှာဒါကိန်းနေနဲ့ speed တွေပို့ရလာတယ်ဒါကိန်းတယောက်တည်းကိုဟိုကတ်ရမယ်ဆာစာလင်ဘက်ကိုမဲရတဲ့အခါမှာကိန်းကခါတိုင်းထက်ပို့ပြီးတော့ဒါဘောလုံး touch ပို့ထိလာတယ်ဒါအရှိကနှစ်ပွဲနဲ့ဆိုင်အများကြီးကောင်းတယ်ဒါ 4-2-3-1 formation အဓိကဒါပေမဲ့ဒီနေရာမှာနီးပြားကတော့ defensive holding midfield player နှစ်ယောက်ဖြစ်တဲ့ Danglar Rice နဲ့ Clavin Phillips နှစ်ယောက်ကိုထားထားစေဖြစ်တယ်ဒါသူတိတ်ပြီး risk မယူသေးတဲ့ပုံစံအဓိကအင်္ဂလန်ရဲ့အဓိကယူရချက်ကဒီနေဘွဲကိုအနိုင်ခံမယ်ပီတာနဲ့ဒီအိုစုကိုပထမယူပီတာနဲ့ဝင်ပလီကွင်းမှာ round of 16အဖြစ်ဆက်ကံမယ်အဓိကကပြေးသက်4000ပွဲပါမယ် round of 16ပွဲကိုသူတို့ဘက်ကဝင်ပလီကွင်းမှာကန့်ကျင်တယ်အိုစုဒုတိယသာရသွားရင်သူတို့ဟာအိုစုဒီ draw ချောင်းတဲ့ဘက်ချမ်းကိုကျသွားနိုင်တယ်ဒါပေမဲ့အဲ့ပွဲဟာကိုပေဟီဂင်မှာသွားကန်ရမယ်ဆိုတော့အင်္ဂလန်ကတေးကြတဲ့ဒါအိုစုပထမယူပြီးတော့ပဲဒါသူတို့အနေနဲ့ပြေးသက်4000ခွဲနဲ့ဝင်ပလီခွဲမှာကမ်းမယ်အဓိကသူတို့နဲ့ကန်ရမှာကဟိုဘက်မှာ big boy နေပြကြတယ်ဒါ France ရဲ့ Portugal ရဲ့တစ်ဖက်ကဒီဘယ်လိုပြောမလဲ Germany ရဲ့ဒီ3သင်းနဲ့ကန်ရမယ် Hungary ကလည်းမျှော်လင့်ချက်ရှိတယ်ဆိုပေမဲ့ဒါအခုက possibility ဖြစ်နိုင်ကြီးကအဲ့ဒီ3သင်းသူတို့က4000ခွဲဆိုတဲ့ပြေးသက်အားနဲ့အင်ခွဲမှာကမ်းမယ်အားကိုလိုချင်ပြီးတော့ဒီ Copenhagen မှာသွားကမ်းမယ်မသေးကြတဲ့ပွဲကိုဒါတကယ်ဆိုရင် quarter final နဲ့တက်ချင်တယ်ဆိုတော့ဟိုဘက်ပွဲရပိုချောင်းတယ်။ဒါကြောင့်လဲဆိုတော့ Spain အုပ်စုကအုပ်စုဒုတိယရမယ်ကောင်နဲ့ဒါပေမဲ့လည်းသူတို့ဘက်ကအင်ကွင်းပြေးသက်အများကြီးနဲ့သူက pressure ပေးချင်ပုံရတယ်။ဒါကြောင့်ဒါဆောက်ကိရဲ့ plan နောက်တစ်ခုကမေဆိုင်ပေါက်မပါဘဲတဲ့အခါကစားတဲ့ဘယ်လိုပြောမလဲ Grealish ပေါ့ Grealish ရဲ့ performance ကတော့တော်တော်လေးကောင်းတယ်လို့ပြောမယ်။ဒါမောင်ကပဲကန်ဆိုးတာလားဘာလားတော့မသိမောင်ကစားခဲ့တဲ့နှစ်ပွဲမှာမောင်ဘက်ကတိတ်ပြီးလုတ်ပိုင်ခွင့်မရပါပဲ Jack Grealish ပါတဲ့ခါမှာ Jack Grealish ရဲ့ဘောလုံးဆွဲသွားတဲ့အပိုင်းတွေတယောက်တည်းဆွဲထွက်သွားတာတွေ form ရတဲ့အပိုင်းတွေ movement တွေဟာတော်တော်လေးကောင်းတယ်သူ့ရဲ့ movement ကောင်းတဲ့ခါမှာ Chenick Zama တွေက alive ဖြစ်လာတယ်ဒီကြားထဲမှာ Bebe Chan ကလူလျှော်ရောဟိုဘက်က Kyle Walker ရောကလည်းတော်တော်လေးအလုပ်ဖြစ်တဲ့ခါမှာ England ဟာကစားကွက်ရမဆိုးဘူးလို့ပြောလို့ရတယ် much better performance ဖြစ်လာတယ်ဆိုပြောချင်တာက excellent performance မဟုတ်ဘူးဒီ great performance ပေါ့ဘူးဒါပေမဲ့ရှေ့မှာကစားခဲ့တဲ့နှစ်ပွဲနဲ့ရှင်အများကြီးတိုးတက်လာတယ်ဆိုတော့တော် big boy နေနဲ့ကန်တဲ့အခါမှာဒီတက်ပူကောင်းမှုလို့တယ်ကွင်းလယ်မှာပို့ပြီးတော့ control လုပ်နိုင်ဖို့လို့တယ်ဒါဟာပြင်သစ်နဲ့ကန်ရင်ပဲဖြစ်ဖြစ် Germany နဲ့ကန်ရင်ပဲဖြစ်ဖြစ် Portugal နဲ့ကန်ရင်ပဲဖြစ်ဖြစ်ဘာကြောင့်လဲဆိုတော့အခုလက်ရှိ England နောက်တန်းဒီလို့ရတာက Croatia အသက်အရန်ကြီးတဲ့ကစားသမားတွေပါတယ်နောက် Scotland တကယ် Euro ranking နေတဲ့အသင်းတွေဗျာနောက်တစ်ခုကအခုဒါ Czech Republic ဆိုတာအဲ့လောက်ကြီးကောင်းတာမဟုတ်ဘူးဆိုတော့သူဒီနေရာမှာ Cristiano Ronaldo ရှိမယ်ဗျာဟိုဘက်ချက်မှာရှိ Kylian Mbappe ရှိမယ်နောက်တစ်ခုကဒါပြင်သစ်မှာဆိုလဲဒါအပြင်ဒါ Germany မှာဆိုရင်လည်းတကယ် quality player တွေအများကြီးရှိတယ်ဒါကို England ခံစစ်ကဒီလို့နိုင်မယ်ဆိုတော့ဒီနေရာမှာဒီ positive ဘက်ကကြည့်ရင် England ဘက်က3ပွဲမှာ2ပွဲ clean sheet ရတယ်ခံစစ်ကိုစနစ်တကျတိဆောက်ပြီးတော့ခံစစ်နောက်တန်းခံစစ်ကိုလည်း protect လုပ်တဲ့အပိုင်းဒီမှာအားလုံး okay တယ်ဒါပေမဲ့ဒါဘယ်လိုပြောမလဲဘယ်ပိုင်းမှာအားနည်းနေလဲဆိုတော့2-9ရအောင်တွင်းပြီးတော့ပွဲကို drop down ဖြစ်သွားတဲ့အပိုင်းမှာအားနည်းနေသေးတယ်ဒါဟာ Czech Republic မလို့ဒါဟာ Croatia မလို့ England ဟာဥဆောင်ကိုတကိုးတဲ့နဲ့အဆုံးသတ်နိုင်ခဲ့ပေမဲ့တကယ်တမ်းအသင်းကြီးတွေနဲ့ကန်တဲ့အခါမှာ England နေနဲ့တကိုးတဲ့ဟာမလုံလောက်ဘူးဒီချက်ကဒါ England ကိုနည်းနည်းလေးအားနည်းစရာအချက်လို့ကျွန်တော်မြင်သေးတယ်ဒီနေရာမှာဒီနေ့ပွဲမှာဥဆောင်ကိုတွင်းခဲ့ပြီးတလုံးတည်းသောအနိုင်ကိုတွင်းတဲ့ Raheem Sterling ဆိုရင် Bukayo Saka ရဲ့ drive ကနေဒါ Saka ပို့တဲ့ cross ကတစ်ဖက်ကတစီ Jack Grealish ရတဲ့ Grealish ကပြန်ပေးလိုက်တဲ့အလုံးကနေဒါဘယ်လိုပြောမလဲ far post ကနေ Raheem Sterling ခေါင်းတိုက်သွားတယ်ဒါသူတို့တော့တော့ဒီတော့ဒီ၃ဘွဲ့မှာ၂ဂိုးသွင်းလို့အင်္ဂလန်တွက်တယောက်ထဲသောဂိုးသွင်းသူဖြစ်ရှိတယ်ဆိုတော့ဒါဖင်ကောက်စတာလင်ဆိုပြီးတော့ပြေးသက်တွေဝေဖန်ဆဲနေပေမဲ့အင်္ဂလန်ကိုသွင်းမိတာသူပဲရှိတယ်မန်ချက်စတာစီးတီးပြေးသက်တွေကတော့သူ့ကိုမုန်းနေဦးမှာပဲဒါချန်ပီယံလိအခြေအနေကြောင့်ဒါပေမဲ့လည်းအင်္ဂလန်မှာကျွန်တော်အမြဲပြောလို့ Gareth Southgate ကကြိုက်တယ်ဗျဒါသူ့ပေါ် loyal ဖြစ်တဲ့ကစားသမားတွေကိုသူအမြဲတမ်းပြန်ပြီးကြည့်တဲ့အတွက်ကြောင့်ဒါ Sterling ကတော့လက်ရှိမှာ first try ဖြစ်နေဦးမှာပဲဒါပြင်သစ်ပဲဖြစ်ဖြစ်ဒီတစ်ဖက်က Portugal ပဲဖြစ်ဖြစ် Germany ပဲဖြစ်ဖြစ်ဂျန်နဲ့တနေရာကိုလူရမှာအခုဆိုရင်ကြည့်ဗျ packing order ကိုကြည့်တဲ့အခါမှာအင်္ဂလန်ကဒါဘယ်လိုပြောမလဲဆို packing order ကိုကြည့်တဲ့အခါဒီ wing ကိုပဲပြောမယ်ဗျာဆိုတော့ Jack Grealish ရှိမယ်ပြီးရင် Bukayo Saka ရှိမယ်ဒီ
ပြီးတော့မှဒီ rhyme style ရှိမယ် feel for ရှိမယ်ဒီလေးယောက်ကတော့ clearly top ဖြစ်သွားပြီးတော့ဒီ market ratio တော့မှ order မှာအောက်ရောက်သွားတယ်တစ်ဖက်ကဒီဘယ်လိုပြောမလဲဒီ Jaden Sancho တို့ပိုတော့ဆိုးသေးတယ်ဆိုတော့ဒီနေရာမှာ Mason Mount ပြန်လာခဲ့ရင် Grealish နဲ့ Mount ကိုဘယ်သူကိုသုံးမလဲဒါဟာမေကွန်ထုတ်စရာဖြစ်လာတယ်တစ်ဖက်ကရောညာတောင်ဘက်မှာ Foden ကိုပြန်သုံးမလားဆိုတော့ Foden အနေနဲ့Foden ဟာ Walker ကြောင့်လေ Foden ကိုခြံခဲ့တာတဲ့ဖြစ်နိုင်တယ်ဒါပေမဲ့ Foden အနေနဲ့ဒါနောက်ဆုံးနောက်ပွဲမှာသူပါဝင်ခြင်းနဲ့ဆိုရင်ဒါမလိုလားအပယ်နဲ့ဘောလုံးအရန်ကင်တာလိန်တာခောက်တာတွေထက်ဆာကာလိုမျိုးလိုလိုရှင်းရှင်း drive လုပ်မယ် drive လုပ်ပြီးတာနဲ့ passing မြန်မြန်ပေးမယ်ပြီးရင် team နဲ့ကစားမယ်ဗျတူကောင်းကစားတဲ့အပိုင်းတွေကိုသူနည်းနည်းလေး short ရမယ်ဒါဒီဘိုင်းကိုကျွန်တော်မြင်ကြည့်တာပေါ့ဒီနေ့ပွဲမှာဆိုရင် man of the match ရခဲ့တာကလူငယ်ကစားမလေးဘခါယိုဆာကာအသက်16နှစ်ပဲရှိတယ်သူဟာအင်္ဂလန်လူဝိစင်အတွက်ကစားတာ5 cup ပဲရှိတယ်5ပွဲပဲရှိတယ်အဲ့5ပွဲမှာသူ3ပွဲဟာ man of the match ရတယ်ဒါကိုကြည့်ချင်းအပြင်ဘခါယိုဆာကာဟာကာရက်ဆောက်ကိတ်ကြိုက်တဲ့ကစားမတယောက်ဆိုတော့ clearly ဖြစ်နေပြီဆိုတော့ဒီနေရာမှာ Marcus Rashford တို့ Jadon Sancho တို့ရဲ့အလားအလာကတော်တော်လေးမှိန်သွားပြီဆိုတော့သူတို့အနေနဲ့အရန်ကပဲဒါ5မိနစ်10မိနစ်လို့မှဝန်ခံရနိုင်တယ်ဒါပေမဲ့ question ကကာရက်ဆောက်ကိတ်အသေးမှာ Hurricane involve ဖြစ်ပြီးတော့ goal ရနိုင်မဲ့အခွင့်အရေးမျိုးသူကိုယ်တိုင်ဂိုးသွင်းနိုင်မဲ့အခြေအနေမျိုးဒီဖန်တီးနိုင်လားပြီးတော့သူတို့လိုချင်တဲ့ killer goal ဖြစ်တဲ့ second goal ကိုရောရအောင်သွင်းနိုင်မှာဒီတစ်ချက်ပဲဆိုတော့အသင်းတသင်းအောင်မြင်ဖို့ကချန်ပီယံဖြစ်ဖို့ဆိုရင်တိုက်စီကြီးပဲကောင်းဖို့မလို့ဆိုခန်းစစ်ကောင်းဖို့လေလို့တဲ့အကြောင်းခန်းစစ်ကတော့အင်္ဂလန်က2ပွဲပြီးမှပေကိုမရှိ3ပွဲပြီးမှပေကိုမရှိဆိုတဲ့အချက်ကကောင်းတဲ့အချက်တစ်ချက်ဖြစ်ပေမဲ့ဒုတိယဂိုးမသွင်းနိုင်ရင်တော့အင်္ဂလန်ပရက်ရှာဖြစ်မှာပါဘာဖြစ်ဖြစ်ဒါအင်္ဂလန်အတွက် job done ဖြစ်သွားတယ်တစ်ဖက်ကခရိရှားဆိုရင်ဒါစကော့တလန်နဲ့အကျိတ်နေခံရတယ်ခရိရှားကလည်း must win ဖြစ်ရမယ်စကော့တလန်ကလည်းအနိုင်ရမယ်နှစ်သင်းလုံးနိုင်မှနောက်ဆင့်တက်မယ်တေးကြရင်နှစ်သင်းလုံးထွက်မယ်ဆိုတော့စကော့တလန်နေနဲ့ပရက်ရှာပေးပေမဲ့ခရိရှားကတဘာနဲ့ကစားတာပဲဗျတပွဲလုံးကို control လုပ်သွားတယ်ဒါစကော့တလန်ချေပါကိုရတဲ့အလုံးကလွဲရင်ခရိရှားကအဲ့လောက်ထိ worry မဖြစ်ခဲ့ဘူးမဖြစ်ခဲ့ဘူးတကယ်တမ်းခြေစွမ်းပြတဲ့အခါမှာလေဒါသူတို့စကော့တလန်ဘက်ကဒါခရိရှားကိုဒါပရက်ရှာပေးဖို့ကြိုးပမ်းပေမဲ့လည်းမရဘူးပြ quality ကွာတယ်ဘာလို့ဆိုတော့ခရိရှားမှာက quality အပြည့်ရှိတယ်ဒါသူတို့ဂိုးရသွားတဲ့အလုံးဆိုရင် Valaxis ဆိုရင်ဒါပထမပိုင်း16မိနစ်မှာဒါ Perisic ခေါင်းတိုက်ချပေးတာကနေသူကန်သွားတယ်နောက်ပထမပိုင်းပြီးကနေမှာပဲ Colin McGregor ကန်သွင်းပြီးတော့1-1ဖြစ်သွားတယ်အဲ့ဒါခရိရှားရဲ့ခံစစ်အမှားကနေပြီးလိုက်ရတာဒါပေမဲ့လေဒုတိယပိုင်းတခြားလုံးမှာခရိရှားက1-1 1v1 လွတ်သွားတာအလုံး3လေးလုံးလုံးရှိတယ်ဗျဒါစကော့တလန်ကိုသမားဒီ David Marshall ကောင်းနေလို့ဒါစကော့တလန်ကံကောင်းနေတာအဲ့ချိန်မှာ62မိနစ်မှာ36နှစ်ပြည့်တော့မဲ့ Luka Modric ရဲ့တကယ်ပြောတကယ်လှတယ်ဗျဒေါင်းလေးကိုဖျက်ကန်တာဒါ Luka Modric ဟာကမ္ဘာအကောင်ဆုံးကွင်းလေကစားမတွေထဲမှာတယောက်ဖြစ်ရှိသေးဆိုတာပြသနိုင်ခဲ့တယ်ဒေါင်းလေးကိုဖျက်ပြီးတော့ဝင်သွားပြီးတော့မှဒါပွဲပြီးကန်ဒီပဲ69မိနစ်မှာပဲ Modric ရဲ့ free kick ကနေ Ivan Perisic ကောင်းတိုက်လို့ဒါ Croatia ကဘယ်လိုပြောမလဲဒါ၃ဂိုးတစ်ခုနဲ့နိုင်သွားတယ်ခရိရှားအနေနဲ့အကောင်းဆုံးတတိယမျှော်လင့်ပြီးကြိုးစားနေရင်က good difference ကြောင့်ပဲခရိရှားကဒီအုပ်စုမှာဒါဒီဘယ်လိုပြောမလဲနောက်ဆင်းတက်ရုံနဲ့မကဒုတိယရသွားတယ်ဆိုတော့ဒီအုပ်စုကိုကျွန်တော်တို့ကြည့်တဲ့အခါမှာအင်္ဂလန်က၃ပွဲမှာ9မှတ်နဲ့အုပ်စုပထမဒါခရိရှားက good difference twin goal good difference ကတော့တူတူပဲဒါပေမဲ့ခရိရှားက twin goal ပိုများလို့ဒါခရိရှားကအခုလက်ရှိမှာ twin goal က4 goal ပေး goal 3 goal ဖြစ်တဲ့တကြောင်ဒါ goal difference plus 1နဲ့ဒါသူတို့ကအဆင့်1မှာ4မှတ်ရပြီးတော့ check ကတော့3 goal twin 2 goal ပြန်ပေးရတော့ဒါသူတို့ကအဆင့်3ပေါ့ဗျာ4မှတ်ဒါ Scotland ကတော့ထွက်သွားတယ်ဆိုတော့ဒါလက်ရှိအနေအားအရခရိရှားကအုပ်စုဒုတိယဖြစ်သွားပြီဆိုတော့ဒါစပိန်တို့အုပ်စုကဒုတိယနဲ့ဟိုဘက်အချမ်းကိုရောက်သွားတယ်ချက်ကတော့ဒါသူ better draw ဖြစ်ဖို့စောင့်အောင်မယ်ဘာကြောင့်လဲဆိုတော့အုပ်စုတတိယရတဲ့အသင်းတွေကဒီ Netherlands တို့ Belgium တို့လိုအသင်းတွေနဲ့ခံရဖို့ရှိတော့ချက်ကအခြေအနေစောင့်ရမယ်ဒါလက်ရှိအနေအားအရဒါအင်္ဂလန်ရဲ့ performance ဘယ်လိုမြင်လဲကျွန်တော်ပြောလို့ပေါ့ရှင်းက2ပွဲတည်းဆိုင်အများကြီးကောင်းတဲ့ performance ဖြစ်တယ်ဒါပေမဲ့ကျွန်တော်ပြောတဲ့ great performance good performanceexcellent performance မျိုးမဟုတ်ဘူးတိုးတက်လာတယ်ဘောလုံး passing ပေးတာတွေကောင်းတယ် build up တွေကောင်းတယ် simple passing quick passing ပေးတာကောင်းတယ်ဒါပေမဲ့ဒုတိယပိုင်းမှာ Rashford ဝင်လာတယ် Sancho ဝင်လာတယ်ဒါ Jude Bellingham ဝင်လာတယ်နောက်တစ်ခုက Tyro Wynne ဝင်တယ်ဒါ Henderson ဝင်တယ်ဘာပဲဖြစ်ဖြစ်မစိုးဘူးလို့ပြောလို့ရပါမယ်ဒါ England အတွက်ဒါဒူးတို့တိုင်းပွဲဟာရှုံးထွက်16တင်အဆင့်ပွဲပါဒါပေါ်တူဂီလာပြင်သစ်လာဂျာမနီလာလန်ဒန်မြို့ကဝင်းဘလီကွင်းကြီးမှာပြည်သက်4000ကျွန်းနဲ့စောင့်ကြိုနေမှာဖြစ်တယ်ဒါဒီနေ့ပွဲပေါ်အင်္ဂလန်ရဲ့ခြေစွမ်းပေါ်ဘလူးမြင်လဲနှစ်ဂိုးမသွင်းနိုင်တဲ့အင်္ဂလန်ရဲ့ performance နောက်တစ်ခုကခန်းစစ်ပိုင်းတိုးတက်လာတဲ့ကရောဘာတွေမြင်လဲကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝင်ရောက်အမှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမြည်